New Zealand ရဲ့ဟိုးမြောက်ဖျားပိုင်းမှာရှိတဲ့ Northern Point Lighthouse ကိုရောက်နေဖြစ်ပါတယ်ဆိုတော့ဒီမှာတွေ့ရတဲ့အတိုင်းဟိုးဘယ်အောင်ဆက်သွားမယ်ဆိုလို့ရှိရင်လိုက်ပြန်ရမှာတယ်ခရဆန်ကအကွာဒီဘက်အချမ်းထဲမှာဆိုလို့ရှိရင် city ရှိရဲ့ဟိုးဘယ်အလားကီလိုမီတာလည်းတော့မတွေ့ရတော့ sticker ရဲ့အုပ်ထားလို့ထုတ်ပြိုသွားလို့ရပါတယ်